လမ်းမီးတိုင်းတွေကိုတော့အလုံးမပေးပဲခိုးယူနေကြတဲ့စိတ်ပြက်စရာတီတခိုးတွေအားလုံးပဲမင်္ဂလာပါရှင်ကျွန်တော်ရဲ့ Boy Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်တောင်အာဖရိကမှာလမ်းမပေါ်ကပြည်သူပိုင်းမိပွိုင်းနေလမ်းမီးတိုင်းတွေကိုအခုလို့ခိုးယူနေတာကပုံမှန်ရာတစ်ခုလိုဖြစ်နေခဲ့ပါတယ်ဒီကင်းကြောင်တောင်ကြီးမိပွားတစ်ခုကိုဖြုတ်ပြီးတော့ခိုးယူနေတဲ့အပြင်ရဲဖမ်းမကလည်းနည်းနည်းလေးတောင်စိတ်မဝင်စားကြပါဘူးဒါတွေတွေမကသေးပါဘူးတချို့သခိုးတွေကတော့မိပွားကြီးတစ်ခုလုံးကိုတရွတ်တက်ကြီးဆွဲသွားပါတယ်သခိုးတွေကကြီးရွယ်ချက်ရှိရှိနဲ့တောင်လုံးနေကြသလားဆိုပြီးတော့ထင်ရပါတယ်အချောင်းကတော့လမ်းမီးတိုင်းရဲ့ထိပ်ပြားပေါ်အထိတက်ပြီးတော့ကြောင်တုံးတုံးနဲ့မိသီးကိုရက်ခွဲတာတွေပါဒီကင်းကြောင်တောင်ကြီးမှလှုပ်ခဲကြပါတယ်သူတို့လောက်ရက်တွေကိုရဲရီလည်းဖမ်းလို့မရသလိုလမ်းသွားလမ်းလာတွေကလည်းရက်ကြီးနေုံကလွဲပြီးတော့ဘာမှမလုပ်နိုင်ခဲ့ကြပါဘူးတချို့သခိုးတွေဆိုအောင်ပွဲခံတာဆိုပြီးတော့လမ်းမီးတိုင်းတွေကိုဒုံးနဲ့ရက်ခွဲတာတွေပါလှုပ်ကြပါတယ်ဒီလိုမိပွားနေလမ်းမီးပွားတွေကိုခိုးယူတာကတောင်အာဖရိကမှာလုပ်ငန်းတစ်ခုလိုဖြစ်နေခဲ့ပါတယ်ပညာရေးနဲ့စဉ်စားစဉ်ဉဏ်နဲ့နှိမ်ပါတဲ့သူများစုကဒီမီးပွားတွေကိုအကြောင်းပြချက်မမေရရမရှိပဲမုန်းတိကြပါတယ်သူတို့ကဒီမီးပွန်းတွေကိုလူတွေကထိန်းချုပ်ဖို့ပြုလုပ်ထားတဲ့ဆက်ရုပ်တွေဆိုပြီးတော့တမုတ်ထားကြပါတယ်။မီးပွန်းတွေမပေါ်ခင်ကအထီးတာဝန်ကိုလူတွေကယူခဲ့ရတာပဲဖြစ်ပါတယ်။ဒါပေမဲ့မီးပွန်းတွေပေါ်လာပြီးတော့လူတွေရဲ့လောက်ကံတွေကိုအစားထိုးသွားတာကြောင့်လူအချို့ကဒီမီးပွန်းတွေကိုအညှိုးထားကြတာတွေရှိပါတယ်။ဒီလိုမီးတိုင်းတွေကိုအညှိုးထားရတဲ့နောက်ွယ်မှာတော့အာဖရိကရဲ့ကြောက်စရာကောင်းတဲ့အခြေအနေတစ်ခုရှိနေခဲ့ပါတယ်။အလာကတော့ဆိုးရွားလို့နဲ့မှောင်ခိုလောကတွေကြောင့်ပဲဖြစ်ပါတယ်။အရာရာရဲတင်းလို့နဲ့အာဖရိကကလူတွေအတွက်ဂျင်းနီမှောင်ခိုဈေးကွက်ကအတော်လေးကိုတွင်ကျဲလာကြပါတယ်။တောင်အာဖရိကရဲ့မှောင်ခိုဈေးကွက်ထဲမှာဂျင်းနီကဝလဝါရမ်းများတဲ့မှောင်ခိုပစ္စည်းတစ်ခုဖြစ်နေပါတယ်။ဒီတော့ဒူးစိုက်သမားတွေကဂျင်းနီတွေကိုအမဲလိုက်သလိုလိုက်ပြီးတော့ရှာဖွေကြပါတယ်။အဲဒီချိန်မှာသူတို့ဟာငကိုတွေကလူတွေသိကြည့်မရတဲ့မိပွိုင်းတွေကိုစတင်ပြင်မှတ်ထားလာကြပါတယ်။တခိုးတွေကမိပွိုင်းတွေထက်သူတို့ရဲ့ပြစ်မှတ်တွေကနောက်ွယ်ကကြီးမားတဲ့မှန်ခိုလုပ်ငန်းကြီးတစ်ခုတွက်ပါပဲ။မိပွိုင်းတွေကဝါယာကျိုးတွေထဲမှာဂျင်းနီတွေမြောင်များပါဝင်ပါတယ်။မှန်ခိုဈေးကွက်တွေထဲမှာဂျင်းနီတွေပြောင်းရောင်းတာကလူပြင်းလူညံတွေအတွက်ငွေလွလွယ်ရမယ့်ဖြန့်လန်းတစ်ခုဖြစ်လာခဲ့ပါတယ်။အဲဒီနောက်ပိုင်းကစပြီးတော့တောင်အာဖရိကမှာအုပ်စုဖွဲ့ပြီးတော့မိပွိုင်းခိုးတဲ့တခိုးကမ်းတွေတဖြည်းဖြည်းပေါ်ပေါက်လာခဲ့ပါတယ်။ဒီသခိုးတွေကအုပ်စုတောက်ပြီးတော့အင်မတန်ရဲတင်ပါတယ်သူတို့နဲ့အတူလမ်းမတွေ့ပြီးတော့တိုက်မိရင်တော့ကြောက်စရာကောင်းလွန်တာကြောင့်အဝေးကနေရှောင်သွားတာကပေါ်ပြီးတော့အဆင်ပြေလွန်ပါတယ်သူတို့ဟာမိပွိုင်းတွေကိုအမဲပြဲတလို့ဖျက်ပြီးတော့အထက်ကဝါယာကြိုးတွေကိုဖြုတ်ပြီးတော့ယူပါတယ်ပြီးတော့ကျင်းနီတွေကိုထုတ်ပြီးတော့မှန်ကုန်ဈေးထဲမှာပြန်ရောင်းပါတယ်ဒီလိုနဲ့မိပွိုင်းတွေကအခိုးခံရလွန်လွန်တဖြည်းဖြည်းနဲ့နဲလာခဲ့ပါတယ်အဲ့တော့ထပ်ပြီးတော့သခိုးတွေကလမ်းမီးပြဘက်ကိုထပ်ပြီးတော့ဦးလှည့်ပါတယ်သူတို့လိုချင်တာကိုရပုံစူးစမ်းကြတာကြောင့်ဂျယ်ရီပြည်သူတွေကိုနည်းနည်းလေးတောင်စိတ်ဝင်စားခဲ့ပါဘူး။မိဘတွေကအရင်ကလိုနေပါလာသလိုတစ်ဖက်မှာလည်းသခိုးတွေအတွက်မလုံးကြီးစရာကောင်းတဲ့မှန်ခိုဈေးကွက်ကပိုဆိုးလာခဲ့ပါတယ်။အဲဒါကတော့မှန်ခိုဈေးကွက်ထဲမှာဂျင်းနီရဲ့ဝယ်လိုအားကအများနဲ့မြင့်တက်နေတာကြောင့်ပါ။အဲဒီအတွက်သခိုးတွေကမိဘတွေလမ်းမီးတွေနဲ့တင်အားမရတော့ပဲအဓိကလျှက်စစ်တအားပေးနေတဲ့မြောက်ထဲကကေဘယ်ကြိုးတွေကိုပါတူးယူပြီးတော့ခိုးရောင်းမှာတော့တယ်။ဒီလောက်ထိလှုပ်ယူပြီးတော့သူတို့ရဲ့မှောင်ခိုလောကကိုပုံပြီးတော့တွင်ကျဲလာအောင်စူးစမ်းကြပါတယ်။ဒါဟာတကယ်ရဲတင့်ပြီးတော့ကြောက်စရာကောင်းလာပါတယ်။ဒီလိုသခိုးတွေဟာရက်ခွက်ထဲကတာမန်သခိုးတွေရဲ့အဆင့်ကိုကြော်လွန်ပြီးတော့ပေါပေါတဲတဲ့တပုံခိုင်းတွေလိုဖြစ်လာခဲ့ပါတယ်။တောင်အာဖရိကမှာလည်းငကိုကလေးကဒူးစရိုက်သမားကအတော်လေးကိုများလာပါတယ်။လူနှစ်ယောက်မှာတယောက်ကဒူးစရိုက်ကျွလွန်သူဖြစ်ပြီးတော့နောက်တစ်ယောက်ကအကျွလွန်ခံရတဲ့သူလိုတာမန်ကြတာတောင်ရှိပါတယ်။စိုးတန်းကြတဲ့ဒူးစရိုက်လူတွေကြောင့်ဒီလောက်ရက်တွေကထူးဆန်းတဲ့လောက်ရက်တွေလို့ပြောလို့မရတော့ပါဘူး။ပြီးခဲ့တဲ့ရက်90အတွင်းတောင်အာဖရိကကလူ900ကျော်တတ်ခံခဲ့ရပါတယ်။ဒီနေ့ကလူ90ကျော်အနည်းဆုံးတတ်ခံနေရတာပါ။အဲဒီတော့လူတတ်ဖို့တောင်လမ်းမတွန်းနဲ့ဒူးစရိုက်သမားတွေကခိုင်းတွေဖွဲ့ပြီးတော့အခုလိုနေကင်းကြောင်တောင်ကျင်းတီတွေပတ်ခိုးနေတာကအထူးဆန်းမဟုတ်တလို့ဒီလိုလူတတ်မှုတွေကလည်းထူးဆန်းတာတွေမဟုတ်တော့ပဲဖြစ်ရောပြစ်စင်တစ်ခုလိုကိုဖြစ်နေပါတယ်။သူတို့ရဲ့မြေရောက်ထဲကကေဘယ်ကြိုးတွေကိုပါခိုးယူတဲ့လောက်ရတွေကြောင့်နိုင်ငံသားပြည်သူတွေအဓိကထိခိုက်ခံစားခဲ့ရပါတယ်။အစိုးရကလည်းပြင်ဆင်ဖို့ကြံ့ကြာနေတာကြောင့်အခိုးခံရတဲ့မြို့နယ်တွေမှာလာနေချီတအားပြတ်တောက်တာတွေကြုံနေရပါတယ်။ဒါပေမဲ့ဒီလိုအဖြစ်ပျက်တွေကအစိုးရကိုတော်ပြော်လဲအလကားကိစ္စရပ်တစ်ခုလိုတော့ဖြစ်နေခဲ့ပါတယ်။အစိုးရကဒီလိုကိစ္စရပ်တွေကိုတင်စားကင်တွေဖြည့်ရှင်းတာမျိုးမလုပ်ပေးသလိုကင်တွေဖြည့်ရှင်းဖို့ပြောတာတွေကိုအတိအမှန်မပြုခဲ့ပါဘူး။ဒါကြောင့်အကောလုံးကမျက်စိရှိမှမြင်နေရတာတွေကိုပဲဒီတိုင်းထန်ကျင်နေရပြီးတော့ဘာမှပြန်မပြောနိုင်ခဲ့ပါဘူး။သူတို့ကိုအခက်မသေးရင်တကူကူလှုပ်သွားရင်တော့ဒါဟာအမှုတစ်ခုဖြစ်လာမယ့်အခြေအနေမဟုတ်ခဲ့ပါဘူး။ဒါကြောင့်တောင်အာဖရိကကပြည်သူတွေကသူတို့အသက်ကိုသူတို့ကိုယ်တိုင်ထိန်းသိမ်းနေရပါတယ်။
ဒီနေ့တင်ဆက်ပေးလိုက်တဲ့ကြောင်ရလေးကိုဒီမာရီရန်နာပြဆင်ရှင်ကျွန်တော်ရဲ့ channel လေးကိုလည်း like နဲ့ subscribe လုပ်ရသေးရင် subscribe လေးလုပ်ပြီးတော့ဘေးနားက notify bell လေးကိုလည်းနှိပ်ပေးကြပါအောင်ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြလို့ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်တာတော်နေ့ရက်လေးတွေကိုပန်ဆိုင်နိုင်ကြပါစေရှင်